မချစ်တတ်သောအချက်မကင်တတ်သောမိဆိုတဲ့ကောင်းစင်နဲ့ဟောပါမယ်ပုထုဇဉ်လူသားတွေဆိုတော့ချစ်တယ်ဆိုတာမရှိမဖြစ်ပါလာတယ်သို့တော်လည်းပဲအဲ့ဒီချစ်တယ်ဆိုတဲ့နောက်မှာယာယူလိုမှုပိုင်ဆိုင်လိုမှုဒီအရာတွေများတဲ့အခါကျတော့သူကတဏှာရာကများတယ်လို့ခေါ်တယ်လိုချင်မှုတတ်မှတ်မှုများတာလိုချင်မှုတတ်မှတ်မှုများရင်များသလောက်ပူလောင်တယ်အဲ့ဒါကိုမချစ်တတ်ဘူးလို့ခေါ်တယ်အဲ့တော့ချစ်တတ်တယ်ဆိုတာကလူတစ်ဖက်သားပေါ်မှာစီကနေပြီးတော့တစ်ဖက်သားစီကနေယာယူလိုမှုတွေသိမရှိဘူးအဲ့တော့အပြန်အလှန်နားလည်မှုနဲ့သာတွားကြတယ်အပြန်အလှန်ပေးဆက်မှုရှိတယ်နောက်ကိုယ့်ဘက်ကကြတော့ချစ်တော့ချစ်တယ်အဲ့တော့အတူရှိနေပြီဆိုရင်လည်းပဲတန်ဖိုးလည်းထားတယ်ဒါပေမဲ့ကိုလိုချင်တဲ့ပုံစံတွေကြီးပဲလိုက်ပြီးတော့ပုံစံမသွင်းဘူးသူ့အရှိကိုအရှိတိုင်းလက်ခံတယ်အရှိတိုင်းလက်ခံတယ်ဆိုတော့ကိုယ့်အပေါ်မှာသစ္စာဖောက်တာမျိုးကိုလက်ခံတာကိုပြောတာမဟုတ်ဘူးသူလည်းကိုယ့်အပေါ်ချင်နေပါမှာကိုယ်ကလည်းချင်နိုင်တာပဲအဲ့တော့ဒါကတော့ပြောစရာမလိုဘူးသို့တော့အဲ့ဒီလိုချစ်တယ်ဆိုတဲ့နေရာမှာအညီအမျှရှိနေတဲ့နေရာကနေကိုယ့်ဘက်ကနေလောဘပိုသွားပြီဆိုရင်လိုချင်မှုပိုပြီးတော့များလာပြီဆိုရင်တော့တစ်ဖက်သူကမလိုက်ရောနိုင်တော့တပတ်သူမလိုက်ရောနိုင်တဲ့အတိုင်းတာထိလောဘကြီးလာပြီဆိုရင်တော့ဒါမချစ်တတ်တဲ့အချစ်ဖြစ်သွားပြီချစ်တာနဲ့မတူဘဲနဲ့တပတ်သားကိုဒုက္ခတွေပေးနေတယ်လို့ဖြစ်သွားတယ်သူ့ကိုချစ်ပေးရတဲ့သူမှာအပူတွေများလာတယ်ဒုက္ခတွေများလာတယ်ပြဿနာတွေများလာတယ်ဆိုတဲ့အထိစိတ်အကျဉ်းကျတယ်လို့ဖြစ်လာတယ်ဆိုတဲ့အထိဖြစ်လာပြီဆိုရင်တော့ဒါမချစ်တတ်တာပဲဒါဆိုရင်တော့ပေါင်းစည်းမှုထက်ပြိုကွဲမှုကပိုများသွားမယ်မီးဆိုတာလည်းဒီအတိုင်းပဲမကင်တက်တဲ့အခါပြန်လောင်တယ်လို့ပဲမီးကင်မယ်ဆိုတဲ့အခါကို့ခန္ဓာကိုယ်ကိုအပူမဟတ်စေသောနီးနဲ့မီးကာပစ္စည်းတွေနဲ့ကင်ကြရတာဒီလိုပဲချစ်တယ်ဆိုတဲ့နေရာမှာလည်းပဲအဲဒီလောင်ကျွမ်းမှုကိုကာသောအရာတွေနဲ့ကို့မှာတက်လုံကောင်းအောင်လှုပ်ထားပြီးမှချစ်တတ်ရတာဒါတော့လိုချင်မှုများခြင်းတစ်ဖက်သားစီမှာလွှမ်းမိုးမှုများများလှုပ်လို့ခြင်းဒါတွေကမချစ်တတ်ခြင်းပဲမကင်တတ်တဲ့မိလောင်တယ်လို့မချစ်တတ်တဲ့အချစ်ကလည်းပြန်ပြီးတော့လောင်ကျွမ်းစေတယ်ဒါကြောင့်မေတ္တာတည်တာအငြိမ်းချမ်းဆုံးပဲသူမေတ္တာကိုမေတ္တာအပြန်အလှန်ရှိနေကြသည်ဒါလည်းအကောင်းဆုံးပဲသူ့ကိုလည်းနားလဲကိုယ့်ကိုလည်းနားလဲသူ့ကိုလည်းဖေးမှကိုယ့်ကိုလည်းဖေးမှသူ့ကိုလည်းစာနာကိုယ့်ကိုလည်းစာနာဒီအတိုင်းလေးပဲကောင်းတယ်တဝူးဦးကတစ်ဖက်သားအပေါ်မှာလိုချင်မှုပိုသွားပြီဆိုရင်တော့ဒါလောင်ကျွမ်းမှုနဲ့ပဲအဆုံးသတ်ပါတယ်လို့ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့တရားနဲ့ရှင်စွာအသိဉာဏ်နဲ့ရှင်စွာချစ်တတ်ကြ၍အေချမ်းသောပျော်ရွှင်သောဘဝတည်ပိုင်ဆိုင်ပါစေလို့ဆုတောင်းပေးပါတယ်အားလုံးအေချမ်းပျော်ရွှင်အောင်မြင်ကြပါစေ